မင်္ဂလာပါရှင် Sans Diary Channel မှာကြိုဆိုလိုက်ပါတယ်။ဒီနေ့ Sans Diary Channel ကနေပြီးတော့ဆီယမမဟွန်စီရဲ့ Love, Light and Power ဆိုတဲ့စာအုပ်လေးရဲ့မေတ္တာမျိုးစေ့ဆိုတဲ့အပိုင်းလေးကိုဖတ်ပြချင်ပါတယ်။ကျမတို့မိသားစုလည်းအိမ်မှာတခါတရံအော်ကြဟစ်ကြနဲ့ရန်နေပါလေဖြစ်တတ်ကြပါတယ်။ဒါပေမဲ့တရားနဲ့တရားမခေါ်နိုင်မပြောနိုင်ဖြစ်ပြီးနက်နက်ချင်းမဆိုင်နိုင်လောက်အောင်ဖြစ်ကြတာမျိုးတော့တစ်ခါမှမကြုံခဲ့ဘူးပါဘူးမိသားစုတွေအဖြစ်ဒီဘဝမှာလာပြီးကြုံဆုံရတယ်ဆိုတာအကြောင်းမဲ့မဟုတ်ဘူးလို့ယုံကြည်ပါတယ်ရေဆက်ရှိလို့အခုဘဝမှာလာဆုံးတွေ့ကြတာပဲအရှင်ဘဝကဘယ်လိုပဲပုံတော်ဆက်ခဲ့ကြမှန်းမသိနိုင်ပေမဲ့ကြီးမားတဲ့အမုန်းတွေအညှိုးတွေကိုအခြေမခံခဲ့ကြတာတော့သိကြတယ်ထင်ပါတယ်။တချို့တွေကြတော့မိသားစုတွေသာလာဖြစ်ကြရတယ်။အရှင်အတိတ်ဘဝတွေကဂျန်သူတွေဖြစ်နေခဲ့ကြတာမျိုးအညှိုးတွေ၊ကျိန်စာတွေမှားခဲ့တဲ့ဆူတောင်းတွေကြောင့်အခုဘဝမှာတအိမ်နေနေပြီးဘလို့မှအဆင်မပြေတာအချင်းချင်းကလန့်တိုက်နေတာလဲသားသမီးတွေ၊မောင်နှမတွေကြားမှာရှိကြတာကိုမြင်ပြီးပါတယ်။အချင်းချင်းဘလို့မှမတည့်ကြဘူးမျက်နှာချင်းဆိုင်လို့မရဘူးတချို့ဝတ်ကြည်တွေကအရင်းအနှီးဆုံးမိသားစုဝင်တွေအဖြစ်နဲ့လာဆက်နေကြရတာမျိုးပါတဲ့ဝင်နေစရာကောင်းလိုက်တာကျမကမိသားစုပေါ်မှာတန်ရုံးစင်ကြီးရဲ့သူဖြစ်ပါတယ်မေတ္တာကြီးရဲ့လို့ပြောရမှာပါပဲခွေးကလေးတွေကစားလို့အိမ်မှာအလုတ်လုတ်ကိုင်းဝင်ထွက်သွားလာသူတွေပါမကျန်မိသားစုအရာမှာထားပြီးအမြဲတမ်းဆက်ဆံပါတယ်ဒါကြောင့်မောင်နှမတွေမိသားစုတွေသားမီးတွေတိတ်ချစ်တဲ့မိတ်ဆွေတငယ်ချင်းတွေကြမှာမေတ္တာဓာတ်တွေခန်းချောက်ပြီးအချင်းချင်းအော်ကြဟစ်ကြဆဲကြဆူကြနဲ့ပြီးရင်မခေါ်နိုင်မပြောနိုင်တွေဖြစ်ကြတာမျိုးတွေကိုကြုံရတဲ့အခါစိတ်မကောင်းဖြစ်မိပါတယ်။မိခင်ဘိုက်တဲကအတူထွက်လာခဲ့ကြပြီးအိမ်အိမ်ထဲမှာအတူကြီးပြင်းလူလားမြောက်လာတဲ့သူတွေဖြစ်ကြပေမဲ့တယောက်နဲ့တယောက်မြေတံမထားနိုင်နားလေမှုမပေးနိုင်ပဲဘာမဟုတ်တဲ့အကြောင်းအရာတွေနဲ့စိတ်ဝမ်းကွဲကြတာမေတ္တာဓာတ်တွေခန်းချောက်နေလို့ပါပဲအောက်ဆိုဆရာတော်ကပြောတယ်လူတွေမှာမေတ္တာတရားဆိုတဲ့မျိုးစေ့ကပါလာခဲ့ပြီသားလို့ရည်ဘူးရပြောရမယ်တဲ့မေတ္တာရဲ့သဘောတရားဟာကောင်းတဲ့ဘက်ကနေမြင်ကြည့်ပေးနိုင်တွေးပေးနိုင်တယ်ကုကုကုမနာကျင်စေချင်တာကောင်းတာတွေပဲဖြစ်စေချင်တယ်ဆိုတာဟာမေတ္တာရှိလို့ပါပဲကုကုကုမနာကျင်စေချင်ဒုက္ခမရောက်စေချင်တာကုကုကုမေတ္တာရှိလို့ပါပဲဒါပေမဲ့အဲ့ဒီမေတ္တာမျိုးစေ့ကို cultivate ဖြစ်အောင်လုပ်ပေးဖို့တော့လိုတယ်ကြီးထွားတန်လာလာအောင်ရှည်လောင်းပေးရမယ်ပေါင်းတင်ပေးရမယ်မိသားစုတွေထဲမှာအချင်းချင်းချစ်တဲ့အကြောင်းပြောပေးဖို့လိုပါတယ်။အဲ့ဒီအတွက်အချိန်ပေးတင်ပါတယ်။မေတ္တာဓာတ်ခန်းဆောင်ရင်နှလုံးသားတွေလည်းဝေးကွာသွားတတ်ကြလို့ပါပဲ။ဆရာတော်ကြီးပြောတဲ့အချိန်မှာနားထောင်တာဟာလေမေတ္တာပါပဲတဲ့။တကယ်တမ်းတယောက်ခံစားချက်ကိုတယောက်သိချာနားလည်ဖို့ဆိုရင်ကျမတို့ကမိသားစုတွေမှာအလုပ်ထဲမှာပတ်ဝန်းကျင်မှာများများနားထောင်တကြဖို့လေလိုပါတယ်။အမေနဲ့သမီးနဲ့စကားပြောရင်အမေကသမီးပြောတာကိုသေချာနားမထောင်ပဲ။ဟေ့ငါလဲနားထောင်နေတာပဲဆိုပြီးရန်ထဖြစ်ကြတာဟာတကယ်တော့သေချာကိုနားမထောင်မိသေးလို့ပဲဖြစ်ပါတယ်။နားထောင်တဲ့အခါမှာမျက်စိနဲ့ရောနားနဲ့ရောနှလုံးသားနဲ့ရောပုံနှောက်နေပါနားထောင်ပြီးပါလို့ဆိုပါတယ်။နားထောင်မှုဆိုတာပြောတာသာလွယ်တာတကယ်တော့လုပ်ရမှာခက်ခဲပါတယ်။ဥပမာအမေကတခုခုကိုမကျေနပ်ပဲပြစ်တင်ပြောဆိုနေတယ်။ complain တက်နေတယ်ပဲဆိုပါစို့။သူပြောနေတော့ကိုယ့်ရဲ့အထင်မြင်နေဝင်ပြောတာဖြတ်ပြောတာမျိုးမဟုတ်ပဲနဲ့တိတိကျကျအာယုံစိုက်ပြီးနားထောင်ပေးလိုက်တယ်။ပြီးတော့မှအမေပြောတာဟုတ်တယ်။မှန်တယ်စသည်ဖြင့်ပြောပြီးတယ်ဆိုရင်ပြဿနာတစ်ဝက်လောက်ငြိမ်းအေးသွားတာမျိုးကိုကိုယ်တိုင်ကြုံဘူးပါတယ်။ပြီးတော့မှကိုပြောချင်တာကိုဆက်ပြောရတာပိုပြီးကောင်းပါတယ်။စီးပွားချမ်းသာတွေဘလောက်ပဲတိုးတက်ဖြစ်ထွန်းနေပါစေ။အိမ်ကမိသားစုတွေထဲမှာအချင်းချင်းမပြေမလည်ဖြစ်ကြတဲ့အခါမှာစိတ်ချမ်းသာမှုရနိုင်မှာမဟုတ်ပါဘူး။ဒါနဆိုတာမိသားစုတွေမှာလည်းလုပ်ရပါတယ်။မိဘကိုပေးကမ်းတာ၊သားသမီးကိုပေးကမ်းတာ၊မောင်နှမချင်းချင်းပေးကမ်းတာလည်းဒါနပါပဲ။ခီးတနေရာသွားလို့အမှတ်တရလက်ဆောင်ပစ္စည်းလေးဝယ်လာတာ
အပြင်ကပြန်လာရင်အိမ်ကလူတွေကြိုက်တတ်တဲ့မုတ်လေးတွေဝေလာပြီးတာမွေးလေးလက်ဆောင်လေးတွေပေးတာအထိတ်မှတ်တစ်ခုခုအပြင်ထွက်ပြီးစားကြတောက်ကြတာမျိုးတွေဟာမိသားစုထဲမှာအချိန်ပေးပြီးလုပ်တဲ့အရာမျိုးတွေပဲဖြစ်ပါတယ်တအိမ်ထဲမှာအတူမနေဘူးဆိုရင်တော့မှကိုယ့်အိမ်ကချက်တဲ့ဟင်းကလေးလုတ်စားပြတဲ့မုတ်ကလေးတွေပို့ပေးတာမျိုးတွေဟာမေတ္တာမျိုးစေ့ကိုတန်ဆွမ်းခိုင်မာလာစေပါတယ်ပြီးလိုက်တာနဲ့ပြီးသွားလားဆိုတော့လေမပြီးသေးပါဘူးကျမမောင်ဆိုရင်သူ့အမေကိုပြီးတာတွေလည်းပြီးတတ်ပြီးမယ်စကားပြောတဲ့အခါမှာအစင်နာတရားမရှိပဲစံစံတန်တန်ပြောတတ်လို့စိတ်မရှိပဲထအောင်တတ်လို့မကြခဏစုံမရပါတယ်မိသားစုတွေမှာအချင်းချင်းမေတ္တာတရားကိုပွားစေခြင်းနဲ့ဆိုရင်စကားအပြောဆိုဆင်ခြင်ဖို့လည်းလိုပါတယ်။နောက်တစ်ချက်ကအချင်းချင်းဝိုင်းဝန်းလုပ်ကိုင်ပေးဖို့လည်းလိုအပ်ပါတယ်တဲ့။အိမ်မှာတယောက်ကအလုပ်ကိစ္စတွေမနိုင်မနှင်းဖြစ်နေတာမျိုးဆိုရင်သူကကိုယ့်ကြောင့်ဝင်မပူစေရအောင်ကိုယ်လုံနိုင်တာလေးတွေကူညီလုပ်ကိုင်ပေးတာမျိုးပါပဲ။အိမ်မှာတယောက်ကဒိုင်းခံသိနေလို့ဖွာကျင်နိုင်ဖွာမယ်ဆိုပြီးလုပ်နေရမျိုးဟာအစင်မပြေပါဘူးသူကတော့အမြဲပကံလေးစေးနေရတယ်ဒါကြောင့်ဒီတစ်ခါတော့ကိုကလည်းစေးပေးလိုက်မယ်ဆိုတာမေတ္တာတရားတိုးပွားစေတဲ့အကြောင်းပါပဲနောက်တစ်ချက်ကတော့မိသားစုတွေမှာအကုန်လုံးကိုဒန်းတူညီတူဆက်ဆံနိုင်ရမယ်ချစ်နိုင်ရမယ်တဲ့ကျမအမေဆိုရင်သူ့ကိုတော့မချစ်ဘူးကျမကမောင်လေးကိုပို့ချစ်တယ်ယောက်ျားကိုပို့ချစ်တယ်လို့ပြောလေးရှိတယ်ကျမယောက်ျားကလည်းသူ့ကိုယ်တော့မချစ်ဘူးခွေးတွေကိုပူချစ်တယ်အစရှိတစ်ပြည့်ပျော်တတ်ကြတာကိုတွေ့ရတယ်ပြီးတော့သူတို့ကစိတ်ကောင်းနေကြရောဒါကြောင့်မိသားစုတွေမှာအချင်းချင်းဒန်းတူညီမျှတဲ့မေတ္တာကိုပေါ်ပြဖို့လဲလိုပါတယ်ဒီအချက်လေးချက်ကိုပါချုပ်စရာတော်ကြီးရဲ့မိသားစုအတိုင်အမြုံပြိုကွဲမသွားစေတဲ့တင်ကဟတရားလေးပါလို့ခေါ်ခဲ့တဲ့တရားတွေမှာကျမကိုယ်တိုင်နာကြားခဲ့ရတာကိုပြန်လဲမျှဝေခြင်းဖြစ်ပါတယ်မြတ်တာရှိပါတယ်မြတ်တာပို့ပါတယ်စသည်ဖြင့်မြတ်တာဆိုတဲ့စကားကိုလွယ်လွယ်အသုံးပြုတတ်ကြပါတယ်ဒါပေမဲ့မြတ်တာဆိုတာတိမ်မွေ့နန်းနေတဲ့ခံစားမှုတစ်ခုဖြစ်ပါတယ်သူကတော့မြတ်တာမရှိဘူးမြတ်တာထားလို့မရဘူးဆိုပေမဲ့တကယ်တမ်းကျမတို့မှာမြတ်တာမျိုးစေ့ပါလာခဲ့ပြီးသားပါပဲကို့မှာပါလာတဲ့မြတ်တာမျိုးစေ့ကိုပို့ပြီးတန်ဆွမ်းလောက်အရွက်အညွန့်တွေထွက်လာအောင်ရေလောင်းပေါင်းတင်ဖို့ကကိုယ့်ရဲ့တာဝန်ပဲဖြစ်ပါတယ်။မေတ္တာသဖြင့်ခန့်ညွတ်ရှင်ပြီးပြီးပွင့်ဝေစားနိုင်ပါစေ။အားလုံးကိုကျေးဇူးတင်ပါတယ်။ဟုတ်ကဲ့ Sense Diary Channel ရဲ့နောက်ထပ်ဖတ်ပြမယ့် Audiobook အစီအစဉ်လေးတွေကိုနားထောင်ကြည့်သေးရဆိုလို့ရှိရင်တော့ Channel ကို Subscribe လုပ်ထားဖို့လည်းမမေ့နဲ့နော်။အားလုံးပဲမင်္ဂလာရှိသောနေ့လေးဖြစ်ကြပါစေရှင်။